Hello အားလုံးပဲမင်္ဂလာပါ MITDC ကိုမန်တန်ကြားနေပြီးတော့ကြိုဆိုပါရစေညီမကတော့မနက်စုစုမော်ဖြစ်ပါတယ်ညီမဒီနေ့ပြပြပေးတော့မှာတော့ brush tool လေးကိုသုံးပြီးတော့ color လေးကိုဘယ်လိုထည့်ရလဲဆိုတာလုပ်ပြပေးတော့မှာဖြစ်ပါတယ်အရင်ဆုံး brush tool လေးကိုယူလိုက်ပါမယ်ယူပြီးတော့ဒီညလေးမှာမိမိလိုချင်တဲ့ပုံစံလေးတွေတွားရေးပါမယ် size ကိုကြတော့50ပဲထားလိုက်ပါမယ်ထားပြီးတော့ရှင်တော့ဒီ layer box လေးကိုလာလိုက်ပါ box လေးကိုလာပြီးတော့ဒီညလေးမှာမိကြတဲ့ကပုံစံလေးကိုရွေးလို့ရပါတယ်ဒီဘလောက်ရှင်တော့ဒီ space ကိုကြောက်မိကြတဲ့နေရာလေးကိုထားပေးလို့ရပါတယ်ထားပြီးတော့ဒီမှာ color box လေးကိုလာလိုက်ပါ color box လေးလာပြီးတော့မိကြတဲ့ color လေးကိုရွေးမယ် okay နှိပ်လိုက်ပါဆက်ပြီးဒီဟာလေးကို keyboard ပေါ်ကခွင့်ဆောင်ခွင့်ပေးလေးနဲ့လည်းအကြီးသေးလုပ်လို့ရပါတယ် opacity ကိုကြတော့တရားထားပေးမယ် move မှာကြတော့ normal flow ကိုလည်းတရားထားပေးပါမယ်မှာတစ်ချက်နှိပ်လိုက်ပြီဆိုတာနဲ့ဒီလိုမျိုးလေးပေါ်နေပါတယ်ဒါဆိုရင်ဒီဟာကလေးလေးကိုဖိပြီးဆွဲကြည့်လိုက်ပါမယ်ဒီပုံစံနဲ့မလို့ကျုံနောက်ထပ်တစ်ပုံစံတစ်မျိုးပြန်ပြီးဆွဲမှာမယ်ပြန်ဆွဲမယ်ဆိုရင် control alt z လေးနဲ့ပြန်ဆုပ်လိုက်ပါပြန်ဆုပ်လို့ပြီးတော့ဒီနာလေးမှာဒီပုံလေးကိုရွေးလိုက်ပါမယ်ရွေးလိုက်ပြီးတော့ space မှာကြောက်50ထားလိုက်ပါမယ်50ဒီဘက်ပေါ်ကခွင့်ဆောင်ခွင့်ပေးလေးနဲ့လည်းအကြီးသေးလုပ်လို့ရပါတယ်နော်ဒီလိုမျိုးအတက်မဟုတ်ဘဲနဲ့ဘေးတစ်စောင်းလှည့်နေရကြတော့ဒီဥစ္စာလေးကိုလှည့်ပေးလိုက်ပါဒီဆိုရင်ဒီညာလေးမှာကလေးချကြည့်ပြီဆိုရင်ဒီလိုပုံစံလေးဖြစ်နေပါတယ်မိမိလိုချင်တဲ့ပုံစံအတိုင်းလှည့်ပေးလို့ရပါတယ်ညာလေးမှာကလေးလေးဖိပြီးတော့ဆွဲကြည့်လိုက်ပါဒါကြောင့် brush tool လေးနဲ့ဆွဲပါဖြစ်ပါတယ်နောက်ထပ်တစ်ပုံလေးဆွဲကြည့်ပါမယ် control alt z လေးနဲ့ပြန်ဆုပ်လိုက်ပါဆုပ်ပြီးတော့ဒီမျက်ပြပုံစံလိုမျိုးရွေးလိုက်ပါမယ်ရွေးပြီးတော့ color box လေးမှာအစိမ်းရောင်လေးလာထည့်လိုက်ပါမယ်စံရတဲ့ okay ကိုနှိပ်ပြီးတော့ဒီမှာဒီအောင်ကြတော့ keyboard ပေါ်ကခွင့်ဆောင်ခွင့်ပေးနေကြီးသေးလို့ရပါတယ်နော်ဒီ color box လေးမှာဒီဟာလေးကိုလှည့်ထားတဲ့အတွက်ဒီဟာအတက်ဖြစ်နေရဖြစ်ပါတယ်ရအောင်ကလေးလေးကိုပြီးဆွဲပြီးတော့ဒီလိုပုံစံလေးလုပ်လိုက်လည်းရပါတယ်ဒါကြောင့် brush tool နဲ့ဆွဲပြရဖြစ်ပါတယ်ဒီဟာကို control alt z လေးနဲ့ပြန်ဆုပ်လိုက်ပါဆုပ်ပြီးတော့pencil tool လေးကိုယူပါမယ် pencil tool လေးမှာကြတော့ဒီညာလေးကိုလာပြီးတော့30လေးကိုယူလိုက်ပါမယ်ပြီးရင် color box လေးမှာအနက်ရောင်လေးထားလိုက်ပါမယ်ပြီးရင် okay ကိုနှိပ်လိုက်ပါနှိပ်လိုက်ပြီးလို့ရှိရင်တော့ဒါက pencil tool လေးနဲ့ငှက်ပုံစံလေးဆွဲပြရဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကြောဒီဟာကို opacity ကိုလျှော့ကြည့်ပါမယ် opacity ကို20ထားလိုက်မယ် pointer size ကိုလည်းသေးပြီးတော့လုပ်ကြည့်ပါမယ် opacity လျှော့ထားတဲ့အတွက်အရောင်လေးကဖြော့ဖြော့လေးဖြစ်နေရဖြစ်ပါတယ် ဒ
ဒီဟာလေးကကြတော့ pencil tool လေးနဲ့ဆွဲပြသွားဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကြတော့ color with playmat tool လေးကိုပြပြပေးတော့မှာဖြစ်ပါတယ် color with playmat tool ကိုယူပါဒီပုံလေးမှာcolor box လေးကိုလာလိုက်ပါ color box လေးမှာခန်းအောင်လေးကိုယူထားပြပါရွေးပြလိုက်ပါမယ်ပြီးရင် okay ကိုနှိပ်လိုက်ပါမူးမှာကြတော့ color လေးကိုယူထားပြပါမယ်ယူထားပြီးတော့ကြတော့ဒီနေရာလေးမှာ30ထားလိုက်ပါမယ်30ထားပြီးတော့ pointer side ကို keyboard ပေါ်ကဝင်စားခွင့်ပေးလေးနဲ့ကြီးသေးလုပ်လို့ရပါတယ်နေရာလေးမှာလိုက်ပြီးတော့အရောင်ဖြည့်ပေးလိုက်ပါမယ်ဒါကြောင့်အင်းလေးကိုလိုက်ဖြည့်ပေးတော့ပါဒီကလေးဒီ color လေးကိုနည်းနည်း short ထားပေးလိုက်ပါမယ်20လောက်ထားလိုက်မယ်ပွိုင်နာဆိုင်ကိုနည်းနည်းကြည့်ပြလိုက်ပါလူမျိုးလုပ်ပြီးသွားပြီဆိုရင်တော့ဒီဟာလေးကိုဖက်ပြန်ဆုပ်ပြီးတော့နောက်ထပ်တစ်ယောက်လေးလုပ်ကြည့်ပါမယ် control order set တွေနဲ့ပြန်ဆုပ်လိုက်ပါပြန်ဆုပ်လိုက်ပြီးတော့ spin color လေးကိုပြောင်းပါမယ်ပန်းရောက်လေးထားလိုက်မယ်ပြီးရင် okay ကိုနှိပ် spin color တစ်ခုလေးကိုလုပ်ပေးတော့မှာဖြစ်ပါတယ်pointer side ကိုနည်းနည်းသေးပေးလိုက်ပါမိလုံးမဲ့နေရာရဲ့အနေထားကိုလိုက်ပြီးတော့ pointer side ကိုကြီးသေးလုပ်ပါpointer side ကိုနည်းနည်းသေးမယ်လင်းစင်တော့ spin color လေးကပြောင်းသွားပြီဖြစ်ပါတယ်နောက်ထပ်အရောင်လေးတစ်ယောက်ယူပြီးတော့ညာလေးမှာအစိမ်းရောင်လေးကိုယူလိုက်ပါမယ်ယူလိုက်ပြီးတော့ okay ကိုနှိပ်ပြီးတော့အသားလေးကိုလိုက်ပြီးလုပ်ကြည့်ပါမယ် pointer side ကိုနည်းနည်းကြည့်လိုက်ပါအသားနေရာကိုပဲလုပ်တဲ့အတွက်တခြားနေရာကို color တွေကမဝင်တော့ပါဘူး
ဒါကြောင့်အသားနေရာကိုလောက်တာပါတကယ်လို့ဒီဟာကိုဘတ်ပြန်ဆုံးချင်နေဆိုရင်တော့ control alt z နဲ့ပြန်ဆုပ်လိုက်ပါဒီပုံလေးကိုမိကြိုက်နေတဲ့တင်ထားချင်နေဆိုရင်တော့ file ကနေပြီးတော့ save ဆိုပြီးတော့စေအောင်ရောက်ကွန်ပျူတာပုံနာမည်ပေးလိုက်ပါမယ်ပေးပြီးတော့ရှင်တော့ပြန်ပြီးဒီပုံလေးကိုပြန်ပြီးပြင်ချင်သေးရဆိုရင်တော့ PSD file နဲ့တင်ပြရမှာဖြစ်ပါတယ်ပြန်ပြင်တော့ဆိုရင်တော့ JPEG file နဲ့တင်ပြရမှာဖြစ်ပါတယ်ညီမကတော့ JPEG file နဲ့ပဲတင်ပြလိုက်ပါမယ်ပြီးရင် save ကိုနှိပ်လိုက်ပါ quality မှာဆက်နေဖြစ်နေရပါမယ်ဒီမျိုးကာလာမတူတဲ့ရောင်လေးတွေကို Mesa brush tool လေးနဲ့ရောဆက်ပေးတော့မှာဖြစ်ပါတယ် Mesa brush tool လေးကိုယူလိုက်ပါယူလိုက်ပြီးတော့ဒီညလေးမှာ custom ရေးပေးထားပါမယ် web ကိုကြတော့80ထားမယ် logo ကိုကြတော့85ထားမယ် mix ကကြတော့ရောဆက်နှုန်းပေါ်ရောဆက်နှုန်းကို90ရာခိုင်နှုန်းထားလိုက်ပါမယ် flow ကလည်း100ထားလိုက်မယ်ထားပြီးတော့ရှင်တော့ဒီညလေးမှာကလေးလေးကိုဖိပြီးတော့ဒီရောင်လေးညကိုရောဆက်လိုက်ပါမယ်ဒါကြောင့် Mesa brush tool နဲ့ color ရောဆက်တယ်ပါpointer size ကြီးတို့ကြတော့ keyboard ပေါ်ကခွင့်ဆောင်ခွင့်ပေးလေးနဲ့ကြီးသေးလုပ်လို့ရပါတယ်ဒီဟာရဲ့အကုန်လုံးကိုရောဆက်လိုက်ပါမယ်ဒါကြောင့်ရောဆက်နှုန်းကို90ရာခိုင်နှုန်းထားပြီးလုပ်ကြည့်ရပါဒီဟာကို control alt z လေးနဲ့ပြန်ဆုပ်ပြီးတော့ mix မှာကြတော့50ထားလိုက်50ထားလိုက်ပါမယ်50ထားလိုက်ပြီးတော့ဒီဟာလေးကိုရောဆက်ကြည့်ပါမယ်အခုနားဟာနဲ့တော့တိတ်မကွာပါဘူးဒါကြောင့် Mesa brush tool နဲ့ color ရောဆက်တာပါဒီဘက်ကပုံလေးကကြတော့ brush tool နဲ့ spin color လေးကိုထည့်လိုက်တာဖြစ်ပါတယ်ဒါဆိုရင် brush tool လေးအကြောင်းလေးကိုနားလည်မယ်လို့ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်